mingala ba shin sit tu yin tin gan sa channel le ya ni pyan le chu so lai ba de she video ma pyo kwe de lo yatha na long ne phan tat de so yin bishyo na long ne phan mu so da ga lwe twa ba bi yatha na long ne dong wa di lo myo a lya light tan ni ta ta bi phan de lo bishyo ne so yin le di lo down phyan line ni ta ta bi a mi phan yon ma be bishyo na long ne phan ne kha ta khu thu ja da ga pyan mae bayin ni ga ka sa khon paw kat twa yon ne ma mi ba u down kat twa ma da mi ma ba ပြီးတော့ bishyo တစ် လုံး နဲ့ လည်း ဖမ်း လို့ မရ ပါ ဘူး အရာ မ တူ တဲ့ bishyo နှလုံး လုံး နဲ့ ဖမ်း မှ ရ ပါ တယ် အလွယ် ဆုံး ပုံစံ လေး နဲ့ စာ ကြည့် ရ အောင် နော် ဒီလို ပုံစံ မှာ ဆို ရင် ပြိုင် မက် ဘယင် ကြီး က ကစား ခုံ ဖောင် ကတ် နေ တဲ့ အပြင် ဓာတ် မှာ ကတ် နေ ပါ ပြီ H2 က bishyo က လည်း H2B8 ဓာတ် ဖြတ် line ကို တား တာ ပါ တယ် နောက် တစ် line တား ရင် မိ ပြီ ပေါ့ နော် bishyo G2 checkmate ဒီမှာလဲ ဒီတိုင်းမှာပဲเนาะ bishyo g2 checkmate ဒီလိုပုံစံနဲ့ မိတက်တာကိုမှတ်ထားပြီးတော့ နောက်ထပ်ပုံစံတွေမှာ အမိဖမ်းကြည့်ရအောင် ဒီအနေထားမှာဆိုရင် အမဲဘယင်ကြီးက ကစားကုန် ထောင်းတာ ကတ်နေပါပြီ ရှေ့ရပုံစံတွေအတိုင်း ထောင်းအထိရောက်အောင် လုပ်ပြီးမှ အမိဖမ်းမှာပါ bishyo g3 ဆိုပြီး သွားမချက်ရပါဘူးเนาะ အမဲဘယင်က မှားပြီးတော့ a8 ကိုရွှေ့ခဲ့ရင် bishyo f5 နဲ့ မိပေမဲ့ အမဲဘယင်က မှားမရွှေ့ဘဲနဲ့ king c8 ဆိုပြီးတော့ ဒီလို တက်ပြေးဖို့ ကြိုးစားသွားရင် အမိဖမ်းဖို့ ကြာတော့မှာပါ အမဲဘယင်ကြီးကို down ကတ် အောင် လုပ်ပြီး အမိဖမ်းမဲ့ ယူရချက် လဲ တဲတဲ ရေသွန် ဖြစ်သွားမှာပါ ရှင် ဒါကြောင့်မို့ ဒီဘက်ကို ရွှေ့လာလို့ မရအောင် အရင်ဆုံး bishyo g4 ဆိုပြီး c8 အကွက်ကို တားရရပါမယ် အမဲဘယင်ကြီး သွားစရာ ဒါလေးပဲ ကြံမှာတော့တယ် ဒီနေရာမှာ တခု သတိ ထားရမှာက nga naw de line thet dar mae so bi lo bishyo g3 ma shwe ya ba au no statement phit twa ba le me ta mae da chat bi lo ma ta ba me da chao bishyo f2 waiting move ne khana saung me naw de le ja yin di line ga ne chat me waiting move lout de a kha f2 akwa ma ma hoh pu di ma le tha lo ya de lo di ma re le tha lo ya ba de di akwa na kwa ma be twa ma tha ba ne A5 မှာ သွား ထား ရင် နောက် တစ် လဲ D line က နေ ချက် လို့ မရ တော့ ပါ ဘူး G3 မှာ သွား ထား ရင် ရှေ့ မှာ ပြော ခဲ့ သလို statement ဖြစ် မယ် King B8 ဒါပဲ ရွှေ့ စရာ ရှိ တယ် Bishyo G3 check check ရင် နဲ့ line တား လိုက် ပါ ပြီ ဒီ ဘက် ပြေး လို့ မရ ပါ ဘူး King A8 Bishyo F3 checkmate Bishyo နှလုံး နဲ့ အမိ ဖမ်း တဲ့ သဘော တရား လေး တွေ သိ သွား ရင် ပုံ သင် နည်း လေး တွေ ဆွဲ ထုတ် ကြည့် ရ အောင် ထောင်းကပ်နေတဲ့ပြိုင်မဲ့ဘယင်ကိုအမိဖမ်းမှုဆိုရင်ကို့ဘယင်ကဒီလိုအကွက်နှစ်ကွက်မှာရှိနေဖို့လိုအပ်တယ်ဘေးဘက်အနေထားဆိုရင်လည်းဒီတိုင်းမှာပဲเนาะနောက်တစ်ခုကကို့ဘယင်ကဘယ်ဘက်မှာရှိနေရင်ဘေးလျှော့တွေကညာဘက်ကနေချက်ပြီးအမိဖမ်းမယ်ကို့ဘယင်ကညာဘက်မှာရှိနေရင်လည်းဘေးလျှော့တွေကဘယ်ဘက်ကနေအမိဖမ်းမယ်လွယ်ပါတယ်เนาะ အလဲမှာရှိတဲ့အမဲဘယင်ကြီးကိုဖမ်းတော့မယ်ဆိုရင်ရည်ရွယ်ချက်ကရှေ့ဗီဒီယိုတွေမှာပြောခဲ့သလိုပါပဲเนาะထောင်းကပ်အောင်ထက်လောက်ရမယ်ဆိုတဲ့ဟာလေးပဲပို့ပါတယ်အလဲမှာရှိတဲ့ပြိုင်မဲ့ဘယင်ကြီးကိုပုံသင်နီးအဆင့် 50 နဲ့လွယ်လွယ်လေးမှတ်ပြီးတော့ဖမ်းကြည့်ရအောင်အဆင့်1ကဘဟု၄ခွက်ကို bishyo တွေနဲ့အရင်တိုက်ပါ bishyo b2 ဒီဘဟုခွက်2ခွက်ကိုတိုက်လိုက်ပြီး king d5 အမဲရတော့ဖြစ်နိုင်သမျှအလဲမှာပဲနေရအောင်ကြိုးစားမှာပါ bishyo g2 check ဘဟု 4ခွက်ကိုတိုက်ပြီးပြီ king d6 အဆင့်2 ဘဟုခွက်မှာ bishyo နှလုံးကိုထားပါ bishyo d4 king e6 bishyo e4 king d6 တန်းစီထားတဲ့ bishyo နှလုံးကဒီ line တွေကိုချုပ်ထားတယ် အမဲပြင်ကြီးမှာသွားစရာကဒါပဲကြံမှာတော့တယ် အဆင့်3 ဘယင်ကြီးကို bishyo ထိတ်ပို့ပါ bishyo ထိတ်ဆိုတာကဒီ ထိတ်တွေကိုပြောတာပါရှင် ကြိုက်တဲ့ဘက်ကိုသွားလို့ရပါတယ် သွားရတဲ့ရည်ရွယ်ချက်ကတော့ဒီ 2ခွက်ကိုထိန်းချုပ်မလို့ပါ ဘာကြောင့်လဲဆိုတာဆက်ကြည့်ရအောင်ပါ f5 ထိတ်ကိုသွားမယ် king f2 king e6 king f3 king d6 king f4 king e6 f5 အကွက်ကိုသွားလို့မရသေးတဲ့အတွက် waiting move လုပ်မယ် king g5 king d7 king f5 king d6 အဆင့်3 အရာလိုရာပန်းတိုင်းရောက်ပါပြီ အရှိမပြောခဲ့သလို အခုဘယင်ကြီးကညာဘက်မှာရှိတဲ့အတွက် bishyo တွေဘယ်ဘက်ကနေချက်ပါမယ်
တကယ်လို့ဘယင်ကြီးကဘယ်ဘက်အချမ်း C5 မှာရှိတယ်ဆိုရင်ဘီရှော့တွေကညာဘက်ချမ်းကနေချက်ရမှာပါရှင်အဆင့်လေးဘီရှော့တွေကိုတလန်းချင်းရှေ့တိုးပြီးချုပ်ပါအဖြူဘယင်ကြီး F5 ကိုလာရတဲ့ယူရဲချက်ကဒီနှစ်ကွက်ကိုထိန်းချုပ်ချင်လို့ပါအခုတကွက်ပဲထိန်းချုပ်လို့ရပါသေးတယ် Waiting Move ထပ်သုံးမယ် King F6 King D7 အခုဘယင်ကြီးကနှစ်ကွက်စလုံးထိန်းချုပ်လိုက်ပါပြီE6 အကွက်ကိုအပြည့်အဝထိန်းချုပ်ထားပြီး D6 အကွက်ကိုတော့တွယ်ဝိုက်ပြီးထိန်းချုပ်ထားပါတယ်။အခုဘေးလျှော့တွေရှေ့တလန်တိုးမယ်။ကို့ဘယင်ကြီးနဲ့ဝေးတဲ့ဘက်ကဘေးလျှော့တိုးမယ်။ကို့ဘယင်ကြီးကညာဘက်ကသွားရင်သူတို့ကဘယ်ဘက်ကနေချုပ်မယ်။ဒီဘေးလျှော့ကိုဒီကိုမတိုးရအောင်နော်။အမဲဘယင်ကြီးကဒီတက်လာပြီးတော့စားမယ်လို့လို့ပြန်ပြေးနေရပါလိမ့်မယ်။ဒီအစွန်ဆုံးကဘေးလျှော့တိုးမယ်ဘေးလျှော့ C5 ဘေးလျှော့နှလုံးကမြင်းကွက်လိုချိတ်ပြီးမှရှေ့တလန်တိုးတယ်လို့အလွယ်မှတ်လဲရပါတယ်ကင်း C7 ဘေးလျှော့ D5 ကင်း D7 အခုဘေးလျှော့ကဒီလိုင်းတွေကိုချုပ်ထားလိုက်ပါပြီအမဲပြင်းကြီးမှာသွားစရာ6ကွက်ပဲရှိပါတော့တယ်အဲ့ဒီ6ကွက်တွေကမှဒီနှစ်ကွက်ကိုခုနကလိုကို့ဘယင်ကြီးနဲ့ထိန်းချုပ်မယ်အဲ့တော့ဘယင်ကြီးကိုဘေးလျှော့ထိပ်ပြန်သွားမယ်။အခုသွားလို့မရသေးဘူး။ waiting move နဲ့ခဏဆောင်မယ်။ဘယ်နေရာမှာပဲဆောင်းဆောင်နောက်တလဲဒီကိုလာလို့ရရင်ရပါပြီ။ king f7 king c7 king e6 king d8 ကို့ဘယင်ကြီးကဒီနှစ်ကွက်ကိုထိန်းချုပ်လိုက်ပြီးရှေ့ရပုံစံအတိုင်းဘေးလျှော့ရှေ့တလန်တိုးမယ်။ဘေးလျှော့ b6 check အခုအမဲဘယင်ကြီးမှာရွေးစရာနှစ်ခုရှိပါတယ်။ဘယ်ဘက်ပြေးမလားညာဘက်ပြေးမလားကင်းစီအိတ်ပြေးတယ်ဆိုပါစို့ဘေးလျှော့စီစစ်အရင်တိုင်းမဲ့ဘေးလျှော့နောက်တလန်းတိုးပြီးတော့ဘေးလျှော့နှလုံးတရန်နဲ့ထားမယ်အခုအမဲပြင်းကြီးသွားစရာနှစ်ကွက်ပဲရှိပါတော့တယ်ကင်းဘီအိတ်အဆင့်ငါဘယင်ကြီးကိုနေရာယူပါရှေ့မှာပြောခဲ့သလိုအမိဖန်တော့မယ်ဆိုရင်ကို့ဘယင်ကြီးကဒီနေရာတွေမှာရှိရမယ်ဆိုတာလေအခုဒီနေရာလွတ်တယ်အမိဖန်မှုအတွက်အဲ့ဒီအကွက်မှာနေရာသွားယူမယ်။ king d5 king c8 king c5 king b8 king b5 king c8 king a6 king b8 နေရာယူပြီးဘလို့အမိဖမ်းမလဲ။ bishop d7 တလိုင်းတားလိုက်ပြီး king a8 အကွက်ဖြစ်မှာဆိုလို့ခဏဆောင်မယ်။ bishop f2 king b8 bishop g3 check king a8 bishop c6 checkmateခုနကပြောခဲ့တဲ့အမဲဘယင်ကြီးရွေးချယ်စရာနှစ်ခုတည်းကညာဘက်ကိုပြေးခဲ့ရင်ဘယ်လိုဖမ်းမလဲအတူတူပါပဲအမဲဘယင်ကြီးအပေါ်တက်ပြေးလာလို့မရအောင်ကို့ဘယင်ကြီးကသူ့ကိုယ်လုံးကြီးနဲ့ပိတ်ပြီးတော့အမိဖမ်းနိုင်မယ်ဒီနေရာကိုသွားမယ်ဘေးလျှော့တွေနဲ့ချက်လိုက်ရင်မိပြီပေါ့နော်ဘေးလျှော့ c6 check king f8 king f6 king g8 king g6 king f8ဘေးလျှော့ c5 check king g8 ဘေးလျှော့ d5 check king h8 ဘေးလျှော့ d4 checkmate ပါရလောက်မှာပါနော်အလွယ်လေးမှတ်ပြီးဖမ်းကြည့်ပါပြောဖို့ကောင်းပါတယ်ရှင်စဉ်းစားစရာတောင်တိတ်မလို့ပါဘူးတကယ်လို့မရှင်းလင်းတာများဝေဖန်အကြံပြုချင်တာများရှိရင်လည်းကိုမန့်မှမှန်ငယ်ပေးပါအောင်နော်အချိန်ပေးပြီးကြည့်ရှုပေးကြတဲ့တူတူတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ရှင်